อาลมเป็นนั้นสัตว์เป็นแล้วเนาะที่นำสัตว์เด็กขึ้นมาเทียนไปชิมพิเดเทียนชิมอ่ะนโมตัสสะดงจึงยกสุขโยชิโกปุโสผู้มีมันชอกรอจับประสูนโมทัตตะเบกวาโดอะระหันโตนะมา Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato ဒန္တာတင်းနေသူတင်းနေသားများအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်ခုနှစ်လပိုင်း21ရက်ဒီတော့မနေ့ကပြောခဲ့တဲ့အထက်မှာပေါ့နော်ဌာနအကြောင်းဖေအားလောင်းအစရှိတဲ့အရိယသူတော်ကောင်းများနှူးစင်ကာလကနေပြီးတော့ ပါရမီပြည့်တဲ့အထိလုပ်တဲ့အဲမှာဆိုရင်ပေါ့နော်ဒါနာကိုစာကပြင်ပြောင်းပြီးလုပ်တတ်ပါတယ်ဒါကြောင့်မို့မနေ့ကဖျားလောင်းဖြစ်ခဲ့တဲ့ပါရမီအဲမှာဒါနာပါရမီကိုဦးဇင်းတို့ပြောနေပါတယ်အခုဖျားလောင်းကပေးကလှူဒန်းတဲ့အခါမှာပေါ့လိုချင်တဲ့စိတ်မရှိဘဲနဲ့ရားစေချင်တဲ့စိတ်ပဲရှိတာမို့လို့ပစ္စည်းကိုပေးတဲ့အခါမှာဒနာပရိသတ်ပစ္စည်းကိုစွန့်ပါတယ် သူမိတာရှင်တဲ့ဘဝမှာကြာခုမှာပေါ့နော်ပြီးတော့နောက်ဆုံးဘဝဝိတန္ဒရာဇ်အိုးပစ္စည်းကိုပေးတာလေလူသမီးကိုပေးဒါကြောင့်မို့ဝိတန္ဒရာဆိုတာသူကမွေးလာတဲ့အချိန်မှာပေါ့နော်အမေးကိုပြောတယ်တဲ့မွေးလာတဲ့အချက်ချင်းအမေးရေကျွန်တော်ကိုလှူစရာပေးပါအဲ့လိုဖြစ်အဲ့ဒါကြောင့် လူတန်ပေးကနေနေရာမှာလောဘကိုအသက်ဖို့အတွက်ပစ္စည်းအလုံးကိုစွန့်နိုင်တဲ့ပုံကတော့တညွတ်နဲ့ညွှန်ပြပါဆိုရင်ဗုဒ္ဓကလွယ်ပြီးတခြားလူမရှိဘူးဒါကြောင့်သူကဒနာပရိသတ်ကပစ္စည်းကိုစွန့်တဲ့ခါမှာတခါတဲ့လုံးဝစွန့်ပြတယ်ပြီးတော့နေဗုဒ္ဓပရိသတ်ကဗုဒ္ဓကသာသမီ သာလီတို့ခန္ဓာစဉ်တို့ကြားဖို့မှာပေါ့သာသမီခက်လာပြီပစ္စည်းဆိုတာကထပ်ရှားလို့ရတယ်ပြောမှာပေါ့သာသမီလည်းထပ်ရနိုင်တယ်နောက်ထပ်ရတာမှန်တယ်သူမဟုတ်ဘူးနောက်တယောက်အဲ့ဒါကဒါဆိုရင်စဉ်းစားကြည့်အပြင်မှာရှိတဲ့ပစ္စည်းကိုစွန့်ယုံမကဘူးသူ့အသားနဲ့ရင်ထားတဲ့သာသမီဘုရား ဆွန့်နိုင်တယ်ဘာအတွက်ဆွန့်တာလဲတော်တော်လေးတော့ဒီပဲမရှိဘူးစဉ်းစားမယ်စဉ်းပေါ့နော်လောကနဲ့ဓမ္မ
Tegu sanjeng be. Loka ga miera go. Tanda be medu. Dema ga miera go biyane. Loka le dinan be. Janu da go biyane. Dema ga sanhu da go biyane. Pino. Loka ga. Si loun da bo no. Chita kena go biyane. Dema ga jara mo. Michina mo mkena mo. Pe nai kane na biyane. Tegu tanda mi. Ile. Pakilu bira le. Chafu vida be. Zuta ka po na. Tuye meya ga ne bira. Atega jibi. Kunyele mishibu. Ure pokoma. Akunyi yalo yanya. Tata mi. Tua tam kaina. Vedantara means. Ure. Minjiga. Pini gani re. Sura gu. Tire duet. Tua tam kaina. Achio. Pira ve. Tane de mi. Pira lai da. Tami li gu be. Halai ba. Ta be lai biya zi. Tuye ta ga le be. Tamiga ngedire, Nimalia bona, Nimalia ngedire, mamma did a boo. Tumia ima, Tuani, blow debene, paloma le, baga loda de, oh, pia long to need jet, pogo diadi, pia long lube, si dagba, commune. Nimaligo, takale ba, Jonobele biazi, oa miago, niazono you made, pida dabe. No? Pionene calabi, nebendo. Maria. Rai saga daga aya ko chet de me ma so wa ma pe da ta ta mo ho bu no yo in me yu lai pe da ta ta mo ho bu tia jin bu do le tu tha kha ya ma mien na tha kha da le ba ne bian loka ma chong bu ma bo u sin no ra khana khana ko chong ne chong ma dong na ba la wo de Maga, Tao call Coguroli, Lare. Shimbia brought Lutamle. Tale imasim Birabu, Adam you. Tana woo, Sondan Niama. Tana swayak it, Aya Anon Somare. Pisibule, Tanaga Surade. I'm a busy attach at Yaramulu, Tanagali, Lacandide. Oh, Father Mima, Sweat at Tana, O G Lare. Did Father Mima sweat at Tana woo? Toruna Bienjiga. ဖျားကိုရှောက်ခတ်ဖို့တယ်ဗျမားကိုချစ်တဲ့အချစ်ကသူ့ရဲ့ထဲသားထဲကတန်တာတယ်တကယ်လို့ဆုံးရှုံးမစဉ်နာကျင်ရတယ်မြေကိုချစ်တဲ့အချစ်ကယူထဲမှာရှိတဲ့ယူတွင်ချင်းစီချစ်တယ်တဲ့ဆုံးရှုံးမစဉ်တိတ်နာကျင်တာပဲတဲ့တနာဆွဲတော့ပြောတာဟောဒီမကြီးရိုယယ်ဘရေးစာကမင်းအားကိုပူချစ်တာပေါ့သာသမီကိုစောင့်ရင်စောင့်မယ်မရရှိရင်သာသမီရနိုင်တာပဲလေပြောမှာပေါ့သာသမီရှိ ชีมิชีน้องเมียอยู่เลยย่ะล่ะเว้ยอะยังไม่อ่ะไม่ห่อกูไม่ถูกกูติสสาไม่ได้หลุดยอกย่ะน้องเปล่าตะกูบ่กูจริงเนี่ยไม่ก้องได้หลุดย่ะน้องเปล่าตะกูอะกูจิน้องซ้องบัวมาน้องมาซ้องแค่ตาดีเมียผิดล่ะแม้สุดยอกกาตองตันยองใส่เนี่ยไล่ลงไม่อ่ะกูจิ๋อซาจาฮูล่ะกบ่าตะใต้สุบันอ่ะดิ ဖေရရဲ့သားဖျားပါလို့ဤဒီကဘာတဲ့သိန်းစုပန်ခဲ့တဲ့သားအကြောင်းပြောမယ်ဆိုရင်ပြီးမှာမဟုတ်ဘူးဟုတ်ကိုသူကြောင့်လည်းပြောမယ်ဆိုရင်ပြီးမှာမဟုတ်ဘူးပြီးမှာမဟုတ်တော့ပြန်ပြောတာပေါ့တကယ်အဝတ်ဆက်ကောင်းနေသူကစိုးခမ်းမယ်ဆိုသိပြီသားသူမိတ္တာသူမိတ္တာစာစုပန်နာလေးသူ ตุ้มมิดาရှင်ติยะปารมีผิดไปพยาบาลุอีปารมีผิดเลยสุเสกลงอ่ะลิพยาน้ํามาหนีได้ปู่ก็กองน้ําเลยดิเจนะปู่ก็ว่าน้ําแลหนีมาโตขณะขณะทั่วแม้ยอกจ้าเตียวกูอยู่ท่าได้เมมมาบล็อกที่จําเลยมั้นดิตุตุกูเว้ตุรุณีจินาบ่กูยอกจ้าโหลเยต้องนี่ล่ะหมอบกูยอกจ้าโหลเผยะนี่ล่ะหมอบกูเนาะพยายามอยากกูติดตั้งลงได้ยอกจ้ากูยัดท่าล่ะ လင်းဝတရားပြေးဆုံးလို့လည်းယောက်ျားကိုရထားတာပြီးတော့ချစ်တန်းလုံးတဲ့ယောက်ျားကိုရထားတာသူများလို့စိတ်ကူးရင်လည်းရထားတာမဟုတ်မျက်စိတည်းမိတ်နဲ့ကြိုက်တာမဟုတ်ဘူးပါရမီဖြည့်ပြီးတော့ရထားတဲ့ယောက်ျားတရားအဲ့ဒီယောက်ျားထားခဲ့မယ်ဆိုရင်အဲ့ဒီမိတ်မှာဘလောက်ခံစားမှန်းကြီးဒီလိုခံစားမယ်ဆိုတော့တီးရက်သားနဲ့စုပန်းပြီးတော့လိုက်ခဲ့တာသူကြတော့ပါရမီပြည့်တာလေးတင်းနဲ့ကဘာတဲ့တွေတူတူပဲဒီလ
lure twin as way. Taliga, thought that landed as you yoda kama. Sombala Babylon, amazing galaga son ale. I look to him and Luriga. I look to it a bubble as she did, a babu dazzle. You write a pay. Maya the Migu lebe, target. Ma Migu lebe, target. Bello lumule. Till out yesterday, Luloka, my shimam hobu. Lure doing a dream as we, till dreamable. Till you yesterday, 9 day pitwe, she does well. They can be the tomato. Eba zi do lo, like Peter, may my dear, sona, sonka bam sambo. I met Lure, he's out of Hobabu. Need I to do salada, need I to do toilada. The water mobu, lead the genet, about a day, through Niaga. Till out cheated Bogo Yao, talkable, Lure Kisaman Hoda. Povio Nenelare, Povi Kekelare, Raga, the more Lobaga, the more Tanaga, Pupu, Swedhago, Sweto Biara, Luebu. Not her? Nebeli, Usulami, Inga, Grey, Saga, Inga, Jinge, a consoma. They will mean one, they tin shark. Tiwi me ya, tay the walk kaunde. Oh, nangama, she dip bidu bidar and chiju, tiwi me. Tabi me, luri biore segaga, a lulai lula. The two are two boma kaunye. Kaunde biore daddy. Along boma kaunbus on the kizamam hoda. Erago mayon de the jammy. Ponayan song, tiwi me zi ulada. Shimenji. Chono ole oni babi, messi gale, pongong, mamiaro babu. Shemiji mali, sisa ozale miaji, a chanele miaji. Chono ne shine mesui. Chono siende suda. Shemiji siende bibam le. Shemiji siende busy. Chanya shide, chono siende bama cham shibu. Tanya messi lin no abo with a boa, shinam yazi. Tanya messi to biba. ကိုယ်သားစဉ်ဘာပြောမလဲမသိဘူးဘုရင်စီမှာတောက်လူခန္ဓာနော်အခုပဲဘုရင်မပြောနဲ့ပါမန်ဝန်ကြီးတွေ့ဖို့တော့မလွယ်ဘူးဘလို့များအဲ့လိုမျိုးပေါ့နော်ပြောရင်လည်းအပြည့်ပဲပြည့်ပြည့်ပဲဘုရင်တို့ဘဝမှာတဏ္ဍာကင်းရပါလို့တဏ္ဍာကင်းရပါလို့လာပြောတာတဏ္ဍာကင်းခြင်းအကြောင်းမလို့ဘူးပြည့်စုံကိုဆွဲတဲ့တဏ္ဍာကိုလည်းမတတ်ဘူးသာသမီဆွဲတဲ့တဏ္ဍာလည်းမတတ်ဘူးမရအောင်ချစ်တဲ့ဆိ
အခုကတော့ပြန်တောင်းပန်ရတာပြည်သူကိုမျက်စိမမြင်တဲ့ဘင်းကိုအောက်ချုပ်ကမပေးပါနဲ့ငါ့ကိုဥယျာဉ်ထဲမှာသွားထားပေးပါခုနကလာတောင်းတဲ့ပုံနာကြာမဲအဲ့နောက်လျှောက်တယ်ကံသွားတဲ့မျက်စိကိုတော့ကောင်းအောင်လုပ်ပေးနိုင်ဘူးဒါပေမဲ့တခုတော့ရှိတယ်စေတနာသာပြတ်သားခဲ့မစင်တစ္ဆာဆိုလို့ရပါတယ်တစ္ဆာပြန်ဆိုတာတည်မြင်ကြီးမျက်စိပြန်ကောင်းသွားတယ် ပြန်ကောင်းမယ်ဆိုတာဒီလိုလူခက်တာမဟုတ်ဘူးနော်တတိယဘုတချို့ရှိတယ်ဂိဗင်စတိတ်ကင်ရမယ်ဆိုတာဒီလိုပေးရမျိုးအဲ့ဒါမျိုးနော်ဒါကြောင့်မို့အင်ကပရိစာကအင်ကကြီးငယ်ကိုလည်းစွန့်ဖို့မသေးဘူးပြီးတော့နံပါတ်5ဇီဝိတာပရိစာကအသက်ဆုံးတာအသက်ကိုဆုံးတာလူတယောက်ကမေးဘူးတဲ့တိုက်ပွဲမှာဝင်နေတဲ့ပုံကိုတရားနိုင်ငံနဲ့လူမျိုးတွေအသက်ကိုဆုံးထားတာဇီဝိတာပရိစာကလားဇီဝိတာပရိစာကကုသိုလ
အဲ့ဒီသမားတွေကဘာလို့လဲဆိုရင်တစ္ဆာလေးပါးကိုထိုးတန်ဖို့ဒုက္ခသမုဒိယနှစ်ခုရှိနေတယ်ဘဝရတာရတာရတာဒီသမုဒိယဘဝဘဝဘဝဒီဒုက္ခဒုက္ခဘာကြောင့်ရတာလဲဆိုသမုဒိယလူတိုင်းသိနေကြပဲလေကြည့်ပစ္စည်းကိုဆိုရလဲသမုဒိယပဲ။သာမယဆိုရလဲသမုဒိယပဲ။ပြီးတော့ခန္ဓာကိုဆိုရလဲသမုဒိယပဲ။အသက်ကိုမြင်လို့တန်ဖို့ထားနေတာလည်းပဲ သမုဒိယပဲအဲ့ဒီသမုဒိယကြောင့်ပဲဒုက္ခကြောင့်နေတာလေပစ္စည်းလိုချင်တော့ပစ္စည်းရှာမှာပေါ့သားလိုချင်ရင်သားသမီးမွေးရမှာလေပဲဖြစ်လေဝဲရပြင်တတ်တဲ့ဒီရှင်ပြောဆိုကိုလက်ချေမတန်မစွမ်းတဲ့ဒီသူ့လိုကျူးထားရမှာဒီတိုင်းပဲမရချင်ရင်မရဖို့အသက်နဲ့ရင်းပြီးတော့သူ့ကိုကာကွယ်ပေးရမှာခန္ဓာချစ်တော့ပါပါပြင်တယ်ဘယ်သူမှအထီးမခံရအောင်ကာကွယ်မှာပေါ့အဲ့ဒါကြောင့်ပတ်စံတန်နိုင်ရင် ဘောဒီဂတ်လူငှားတာလေသူတို့ကိုထိခိုက်မှဆိုလို့အဲ့ကြောင့်သမောယူအတက်သမောယူဆက်ပါပစ္စည်းဥစ္စာပဲဖြစ်ဖြစ်အာသမီဇနီးမယားပဲဖြစ်ဖြစ်ကိုယ်ခန္ဓာပဲဖြစ်ဖြစ်ဆွဲလန်းလေးလေသမုဒိယအာကြည့်လေသမုဒိယအာကြည့်လေးလေဒုက္ခပုံများလေးလေပဲသစ္စာလေးပါလူတိုင်းနောက်ထောင်ပြတာပဲเนาะအဲ့ဒါကြောင့်သူကနေတော့သစ္စာမှာသမုဒိယကိုရှော့ရှော့ရှော့နေတာဒုက္ခရောရောရောကျင်လို့အဲ့ဒါသူပြောတယ်လေ လူကျင်တဲ့တတ္တတရားသာသွန်ပြီးချမ်းသာမယ်ဆိုရင်မွဲသည်စေသွားပါစေအဲတော့ဇေဝတာမဟုတ်ဘူးလားပြောမှာပေါ်ရှင်ပြရဲ့သူကလူမလို့အသိဉာဏ်ရှိတာလေမဟုတ်ဘူးအဓိကကအာစိတ်နကံပဲပထမ်းဆိုရင်အာပေဝနာတတ္တိပဲလူတယောက်ကိုယဉ်ကျောင်းလို့ပေးတာဒီကိုလုံးကလည်းအလုပ်ပဲတခြားမဟုတ်ဘူးဘယ်သူမှယဉ်ကျောင်းလို့ပေးလို့မရအောင် ရှုံမင်းဆိုတာရှုံဖြစ်တယ်ဖះလုံးလည်းပဲတိရစ္ဆာန်ဖြစ်ခဲ့ဘူးတဲ့နော်ငါးငါးဆယ်စန်းဒီဘက်ကိုဖတ်ကြည့်လိုက်ဒါကြောင့်မို့ထူးဆန်းတာတခုတွေ့ရတာပေါ့နော်ဘာသာကြီးလေးခုမှာဘာသာတိုင်းဘာသာတိုင်းမှာခေါင်းဆောင်လို့ခေါ်ရတဲ့ပုဂ္ဂိုလ်တွေရှိပါတယ်မြန်သွားဖြစ်ဘာသာခေါင်းဆောင်ခေါ်ရမှာပေါ့နော်ဘုရားသခင်ဘုရားသခင်ဘုရားသခင်တွေက အရာအလုံးသာသူဖန်တီးတာသူ့ကိုဘယ်သူမှဖန်တီးလို့မရဘူးတော်တော်တိုင်းသာဆင်းရဲတာသူ့ဒီမဆင်းရဲဘူးရှင်ပြောဆိုတော့သူကတော့နံပါတ်၁ပဲယူတာလားကိုရမဘုရားဖြစ်လာမဲ့လူတယောက်ကိုရမဖြစ်တဲ့ခါမှတောင်မှလောဘဒေါသမောဟရှိရင်ဘာမှမဆိုဖြစ်သွားနိုင်တယ်ဆိုတာကိုပြပေးတယ်မင်းတို့မှမဟုတ်ဘူးနော်ငါလည်းပဲဘုရားမဖြစ်ခင်ကလောဘဒေါသမောဟနောက်လိုက်တဲ့အတွက်ဒီလိုတွေဖြစ်ခဲ့တာ ကောင်းဆောင်တောင်မှဒုက္ခရောက်နိုင်တယ်လို့သိထားရင်နောက်လိုက်ကတက်တာတာပေါ့ဖះတောင်မှသိသေးတာပဲလေငါတို့ကဘာမို့လို့လဲဖះတောင်မှဒုက္ခရောက်သေးတာပဲငါတို့ကဘာမို့လို့လဲနည်းနည်းလေးကွန်ဖော့ကွာတက်တာလို့ရတယ်အခုယုံမင်းတိရစ္ဆာန်ဖြစ်တာသူကနေပြီးတော့ဘယ်လောက်ထိအေးပေါ်လေးညံ့ညံ့ပါပဲညံ့ခန္ဓာနဲ့မဆိုင်ဘူးတချို့ထင်မှာပေါ့နော်တိရစ္ဆာန်ဒီလောက်ညံ့ရှိပါမလား အဲ့မှာရှိနေဘယ်လိုလုပ်လဲ။ကိုကလူပြည့်ပညာမရှိတော့ဘူးတိရစ္ဆာန်ညံမရှိတော့ဘူးတင်းတယ်လေ။လေလုံးတဲ့တိရစ္ဆာန်ပုံနေတာပဲ။ကိုကသာချိုးမပြေးတာလေ။ပင်လယ်မှာရှိနေဦးစင်တော့ပင်လယ်ဒေသမှာမွေးခဲ့တဲ့လူတွေမို့လို့ပင်လယ်ကြောင့်ကောင်းကောင်းသိတယ်။ပင်လယ်ဒေသမှာလင်းပိုင်ခေါ်မှာပေါ့နော်။အဲ့ဒီလင်းပိုင်ဆိုတဲ့ကောင်တွေကလူဘယ်တော့မှမတတ်ဘူး။လူကသာလင်းပိုင်တတ်တာ
ကိုကောင်ရရောရလာတာပေါ့စားစီရတယ်သူတို့ကအသာစားတဲ့သူတို့ကလည်းဟုတ်တာဟုတ်ဗျအဲ့ဒါနဲ့သူ့ရဲ့ကုသိုလ်သူတို့ရဲ့တတ်တာတွေကသူတို့ရဲ့တီလာခိုင်ခန့်လွန်းလာဖြစ်တဲ့အတွက်နတ်ပြည်ကတရားမြတ်လာဆန်းရတာလေဘုလိုမလူကဒီလိုမလူကစင်ပြေသွားတာပေါ့လေနောက်ဆုံးသူကျန်တယ်ရှုံမင်းကဲကိုရှူရောပါလှူမလေးအေးဗျာကျုပ်စားတဲ့အစာကိုလှူမယ်ဆိုရင်ခင်ဗျာစားနိုင်မှာမဟုတ်ဘူးသူကမြင်စား
အကျိုးဟာများလာတာလေနော်အဲကြောင့်ပါရမီဖြစ်ဖို့တွင်ဘာလို့လဲဆိုရင်ပညာလိုပါတယ်ဒါနလိုဖို့တွင်ဘာလို့လဲဆိုရင်တဒ္ဒလိုပါတယ်မတူပါဘူးတစ်ချမ်းစီဒါနလိုဖို့ဟာတဒ္ဒလိုတယ်ပါရမီဖြစ်ဖို့ဟာပညာလိုတယ်တဒ္ဒနဲ့ပညာလေးတဒ္ဒအစပညာအစောင်းကြောက်မှာဘို့ဘုံငါးပါးဆိုတာ ဒါတာဝိရတတိသမာဓိပညာဆိုတာကြာဖူးကြာမှာပေါ့လူတွေအတွေ့ထဲမှာတရားထိုင်နေမှပဲတရားရောက်တော့မယ်ထင်တာမဟုတ်ပါဘူးဗျာဒါနလောက်တာလည်းပဲတရားရခြင်းအကြောင်းဆိုတာမမေ့ကြပါနဲ့ဒါမဲ့အဲ့ဒီအကြောင်းတရားပါဖို့တော့လိုတာပေါ့လူတိုင်းလူတိုင်းဒါနလောက်ကြတယ်အဲ့ဒီဆံကားစားလောက်တယ်လင်းယုံတိတ်ငယ်အိုးအသားကောင်းတွေသတ်ပြီးတော့လေသူသားသွားကြွေးတာကြွေးတဲ့ချိန်ဒါနပဲ ဘာမှဆင်းစားမနေနဲ့ပိဒါအာလုံးဒီဒါနပဲခိုးပြီးပိပိတိုက်ပြီးပိပိပိသမ्या ဒါနပဲဒါပေမဲ့ပိတိုင်းပါမီမဟုတ်ဘူးသူတော့ပါမီဖြစ်နေတာလေအဲ့ဒါကြောင့်ဗုဒ္ဓဘာသာကိုးကွယ်တာဒီတတ္တအာကောင်းမှုနဲ့ပညာအာကောင်းမှုရေးကြည့်ပါတယ်ပညာအာကောင်းတတ္တအာကောင်းမိတာဘုရားဗမာတွေကတတ္တအာကောင်းနဲ့ပညာအာနဲ့အဲ့ဒါဆိုတတ္တလွန်ကဲပညာနဲ့တလွဲယုံတတ်သည် အဲ့ဒီပုဂ္ဂိုလ်တွေကလှူတာတန်းတာဆိုရင်မဟုတ်တဲ့နေရာမှာဆိုရင်အိုးပုံပြီးတော့လှူတာဟိုတဲ့မှာဆိုပါပါလေးလှူတာဘလို့အကျိုးရှိတယ်လေတိကိုလှူတဲ့နေရာဒီသုံးပြူတဲ့ပုဂ္ဂိုလ်အားလုံးအကျိုးရှိဖို့လိုအပ်တယ်ဟန်လို့ပါနဲ့တဲလိုက်တဲ့ဖေဟာတရားအောင်မှလည်းမဟုတ်ဘူးဖျားနေဆိုကြည့်လိုက်အောင်ရွှေတော်ကိုဖျားရှင်နေပြီဒါဘာဖြစ်လို့မဝေးစရာတော့တရားရတာလဲအဲ့ပြဿနာတစ်ခု
ကောင်းတာကိုလောက်တာပဲလေစီပွားဆိုကောင်းတာလောက်တာပဲလေအောင်မြင်ဘူးတဲ့ရှုံတတ်တယ်တဲ့တွေ့ဖို့မှာပေါ့ရှုံတဲ့ပုံကိုယ်လေအော်တော်ပြောင်းလူမဲ့လို့ပြောတဲ့အတိုင်းလှူပေးမဲ့လို့ပြောတော့ငါတဆယ်လှူတော့ငါကျန်စီပွားရဲ့အစင်တော့ပြည်တယ်စားလောက်ရုံပဲပိုးရှမ်းတာမရှိဘူးဒါဆိုဒီဘုတ်ကွာရှာလို့ကိုမပေးနိုင်ဘူးလောက်တိုင်းရှော့လောက်တိုင်းခက်နေတွေ့ ဘာဖြစ်လို့ခက်ခဲမှုတွေကြုံရတာလဲသူတို့ဟာစင်ကိုပြေးလို့ငါတို့ကြတော့လေလူချင်းတူတူပဲလို့ပြောမှာပေါ့တတ်တာချင်းမတူခဲ့ပါဘူးပညာချင်းမတူခဲ့ပါဘူးဟောနောက်တစ်ယောက်ဂရိပိဒတဲ့တိုင်းတဆက်လို့တယ်အမြဲမြဲရရတယ်ရှိတယ်လောကမှာအမြဲမြဲရမြဲမြဲရရတယ်နောက်တစ်ယောက်ပြောတဲ့တိုင်းလှူပြစ်တယ်ဒါမဲ့လှူတဲ့ချိန်မှာ ပို့လို့မိတယ်နည်းနည်းလောက်မြန်မြန်ရတယ်ရှိတယ်တက်ကြည့်လိုက်ခဲ့ဟုတ်ကောဒါရိုးရိုးပဲပြောသေးတယ်နော်တတ်တာနဲ့လောက်တာပဲပြောသေးတာနော်ပညာပါတာမပြောသေးဘူးပညာပါရင်ဘာဖြစ်လာဆိုဘဝရတိုးလာတယ်ဘဝမရှိတော့ဘူးဟုတ်ပြီနော်ဒါကြောင့်မပူတုစင်တေရောက်ဒါနာလောက်တာနဲ့ဖျားရဟန္တာတွေအလောင်းတော်ဘဝနဲ့ဒါနာလောက်တာမတူဘူး ကြည့်အောင်နော်ဒါနာလောက်တဲ့ဆိုတဲ့စကားချင်းတူတယ်ဒါမဲ့ရောက်တာချင်းမတူဘူးဆိုပါလို့ဗျာဖျားလောင်းနာနာလောက်တယ်သူ့နောက်မှာပါရပါတဲ့အတွက်ဒါဖျားလောင်းပါနော်သူတို့ရေကြက်ကနိဗ္ဗာန်ပဲဖြောက်ဖြောက်သွားတယ်ဝေးမနေဘူးအဲ့တော့တူတာပေါ့ဟောအခုပမာဏနိုင်ငံမှာ သူတို့ကိုယ်ကိုပဲလူတိုင်းလူတိုင်းဆိုတဲ့နိဗ္ဗာန်တရားပြည့်စုံဟုတ်တော့ဟုတ်ပြီဥစဉ်တော့ပါမယ်ပေါ့နော်ကုသိုလ်စဉ်ဌာနလို့တယ်ပြောလိုက်ရင်နိဗ္ဗာန်ပဲဆက်မဲ့သွားဖို့မတူဘူးဒီလိုသွားနေတယ်ဘယ်တော့ရမှာပြောင်းဘယ်တော့ရမှာသူကဥစ္စာပြပန်တော့ဖြောင်းဖြောင်းကျင်းရတယ်တဲသွားတော့မြင်တာပေါ့အခုသွားတယ်တန်ငယ်လေးတွေ ဒီလိုလုံးနေတာဘယ်တော့ရောက်မှန်းမသိတော့ဘူးဘယ်တော့ရောက်မှာအပေကိုကြားသွားလိုက်အဝေးစီးတွေကြားသွားလိုက်လူတွေပြန်လိုက်အော်ဖလက်ချူရေးကော်တယ်စီးပွားမှကြတော့အတက်ကြသိညာတာအတက်ကြမြောင်းတဲ့ပုံကိုတရားစိတ်လည်းမဖြောင့်ဘူးခီလည်းမရဘူးအဲ့ကြောင့်ဦးဇင်းတို့လုံးတက်ခါမှာပေါ့နော်ပုရုဇင်ဖြစ်ပါစေဖျားလောင်းတဲ့ပုရုဇင်ဘဝနဲ့လောကလာပဲလေဘုရားဖြစ်မှလောက်တာမှမဟုတ်တာအဲ့ဒါတချို့ပြောနေပြော
Kuruna Sanamo Tanamo Chinamo Nalemo Pido Mu Dida Wamiao Chinamo Obina Pido So We Erdi Divida Shangjimbo Shangzi Adamujire Tama was as a no go on the army. George and Ambiabu, your dinner, baby, your me. A nezo, Dana, loaded, chain out of DC can go, then army. Janetian Madame Danamo. That would loan as a note, never me, Yamabo. Damit, Tijan out of Conda loaning, Conda Pivisi. Ulima, Ulima, Kudula Dama, Pisiman, Pisiman, Ula Damana. Kudu, Kudu transport, a deep man would do it, no? And I wouldn't think of it be. They bake a BB. Major no Miss Honor, Major Miss Honor, Yan Nartama. As I said, a dinner called Lomelia. Julia loaded them Lobane, Niba looked deep on the Mulan Lobane, to Kuroshia, no? Viva Gang, Maman Gang and Rico Violi, a Maria machine of Hades or not, who let you know the Lumi Lobo do it. Having met Viva Lota and Kula Lomesura, Mohoba. Minor Lome. ไม่ลงนะถ้าสมมุติเราดานาลงดอมเองประมาณเตียงนี้เนี่ยเปลี่ยวมั้ยสนเนาะสนสงครามมั้ยบ่เนี่ยสงครามมั้ยเป็นว่ากันมาเลยทีนี้มาชิมมีเลยยาบ่เปลี่ยนมีหลายด้านมีหลายด้านงาบ่กัดมั้ยเปลี่ยวได้ล่ะถ้าพี่น้องไม่ดีงาบ่ ตั้งแต่ตัวเองมาตัวตัวเองบ่เนาะคลีเดียมีเนี่ยไปอยู่งาบ่เป็นน่ะนั่นน่ะงาบ่เป็นมาละ20ปีละ20ปีสิกระนั้นกูตั้วไม่จีบาเนี่ยตัดตาจีอ่ะมั้ยพี่รอตัดตาชีได้หมดองค์สารได้จีอ่ะเลยตะบ้านไหนตะบ้าบ่ตะบ้านไหนน่ะบ่าบ่งาบ่าไหนมาส่วนกูตีไม่มาดูอ่ะโหลลงกูตู้สุดาก็อัจฉิ่งซ้องเนี่ยละหมดกูตัดตาป่วนลงอ่ะแต่ว่ามาช่วยบาเนี่ย อัจฉิ่งไม่ช่วยบาเนี่ยปกโกเลยไม่ช่วยบาเนี่ยปอลาเนี่ยดันลงเนี่ยอะหลุดอ่ะเพราะฉะนั้นกูตัวมันไม่รู้กูตัวมันไม่มีอะกูตัวมันไม่มีอะไรซะโหเปียเมียเนี่ยเตียก็ลบกันมาไม่ใช่กูนี่เป็นมาไม่ใช่นะเมียเนี่ยเตียก็อะสมตะดาเตียเปาะตั้วได้จริงมากูตัวตั้วลงเองอ่าเนซัวซะอย่าปาจริงมาเนี่ยปามาหลุดพี่จริงมาเนี่ยหลุดพี่มาอะล่ะจ้ะตะดาเตียปอรงกูตัวลบอ่ะน้ำไม่สบานเนี่ย น้ำไม่สบายเนี่ยนี่ยังไม่ช่วยนี่ยังไม่ช่วยบ้านเนี่ยเนาะเขาไปอาจจะส่งกันไหมจะพาไปกับบ้านไหมจะพาไปกับโอ้ยคิวใส่ไหนนะบ่มาว่ากันคิวใส่กลุ่มเลยเอาไปจะพาเขาแก้ไหมสุดหรอคุณรู้ว่าจุดเด่นเป็นยังไงบ่ปอบบ้าปอบบ้ามังสาปลาตาลูกิน มันลูกเขียนสุดหรอคุณรู้จุดเด่นเป็นเนี่ยเป็นมาบ่เนาะอันนี้ส่วนที่จะจุดออกเป็นมาบ่ที่จะเป็นแบบส่วนนี้คุณรู้มันลูกเขียนส่วนสีตัวมาดิไอ้เจ้าเนี่ยมาพูดตัวชี้เดียวมาไหมคุณรู้สิกาคุณรู้สิบันเนาะลูกแม่ลูกสิแท้กาท่าราคุณรู้พี่บิดาทำไมสีตัวอะไรเข้ามาหัวเบี้ยวไหมดีเบี้ยวไหมหัวเบี้ยวไหมดีเบี้ยวไหมคือทำไม่ใช่เดียวคุณจะมุดดีบ่ที่จะมาหรอ มันลูกเขียนก็พิเศษเลยปองแสนใจไม่พิเศษอย่างกูลูนิเซกาล่ะดาลูนิเซกาล่ะแต่ยังบอกที่เนี่ยเราปากกูปากเลยเอ้ยส่วนกูบาดเจ็บด่านาเราด่านเลยที่บ้านแต่หน้ากูตาบูสูงเห็นดอกอายุมีอายุมีอายุแต่หน้าตาไม่สวยสิอ่ะปีนี้เว้ยเอ้ยส่วนแต่หน้าตาไม่สวยเลยบอกว่าเดี๋ยวข้างในลมยาบุรีพิวใช้ยามาเอ้ยส่วนพงศ์ ส่งการเมื่อวีวีรวมในบ้านนี้กูเลือกได้กูดูกูตั้งอยู่บ่กูเลือกได้กูดูบางพี่ลูกตั้งเงินจริงกูขันท่าด่าเลยไอ้ลูกมึงกูเลือกมาโก้ขันท่าด่าเลยกูกูดูกูตั้งบุ้มท้ายเองไอ้ดิกูดูเลยกูตั้งบุ้มท้าบุ้มกูมาเกี่ยมใส่ด่าตัวตรงมีมีดูผู้เจ Nyata biar, uzilo, tenan tepu deh, lulu soye.
Using pen that camera, do the use idea. Hold up, your camera. Good. Now, we mean, go and meet the slurry with one day camera. Don't a little as same people. Now, Jambo, that bad I know, Lumuim send it. Joke about it, meaning got the tail of people, Nilan will be me. I'm Adam, no matter. As when Mulu came up, allow bear kudos a cobble, jarre, I'm good to pin him away. Lumaye willily, I would do jarrema, kindly leave it. But my kid, I would do say beno, Tabby met Lunise Calamaro. Who do did he was? Arama, bra, non do it a command, dinner. Obi as when going to a lobby, so I'm a camera book, the puzzle order, and any lay. As well, who are Nama name? Shimia, Aluji Malale, a con shop. You know, purely she did a mother, breathing another million. Another million, who's up you with your shibare? Suga Aimpo. Aimpozo did a name, baby. A yaya was to Pandi Pangum Shibu. The tea maw, the tea, the mirror kind of happened to Lobiara. Aja, the tea jiga navy. Young Lavago, Sunkabu, a mark can get her. Young Lavago, no? Did I tell you happy? Young Lavago, Sunkabu, a mark can get it. I mean, you're just with a boboa. Babe, you go. A Mali, shut up, you're that thing, the tramble, yato adibura. She mo she, eh? Check your majuano, pony to say them a jab him, Masoro. Do ye may mane? Do ye the meago, who need down there? May mane the me ye, Malaroli, owing our wago, Sunkabu, pink heavy. Ajambo, me hindi, good che beba, oh. May mane the mea babulezro. Sabi ain't a ludra, machabi nabu Lanziabe. Lube, we are doing a dream, my boy. Go on, Lune Bumuru. Take only Janeta, hello, do that. Malita, do I'm a low bunny. Go live in Madin, Diluve, Mamma. Adanelli, Temelo, Michiro, don't go out like that. Adanet, John Wokuni daughter. Hey, man, didn't change it up, eh? When you don't know Lula, but do Huli Pony Suraga. Did that baby or Juyamuru, come on it or Juyan up, oh, and it. The tears of your head. The me, eh? When you are all sunk as a shit up. Won't that one up all? Who needed the aimer? Gilu, Tata yet. Gilu, who then was on the pinnacle. And I do your sable, can I dare? Gilu and I go by me. By Mesuro, Uran Lorma, Adanadule, Lusinari, Pongi Pahi, Jalimle. Do you say, Jamar, La Same Yanria, do you tarry? Sandri will do like Dan in the Vienna, and Napa Lopez, she'll be your midda, Lulu Simon, Madu, Bayan Kinsigene, Kojama, Sichanazin, Sarekama, Sichan Chantada, Sandigina, Miki, and Sitabe. Belo Bessie to Nibisi, Blau Bessie Sunibisi. By a mean now, Minaye, a low low, say to that, Peter Day. Then I will take to Mureta, do you say it? No, it, you can say it. As well, do it, eh, Usinia, by Jamlem, you, oh, Popoya Chetapo. Shall I? You can say the Chetta, no, da Popa. No, they will not. You can say the Chetta. As well, oh. Mahu cuya me amedia, cera cuyai dah, kong cuyi ni nali, tarik jauh dah bong, ayam cuya mali, ha, lumba je jauh nali. Dua ro, tadah napa kalama mulu, tadah napa belum ni, di, makan kong mule siannya mati tidak mulu, inya ni ni lima mulu, mana dah mati, mahu bahu, tapi me lalu dah ro dijare, sudah me, ni, jomzi. จ้องสุดาตะเคียนเปลี่ยนไปเยอะปุ๋ยเลยไข่ทําไมเอาลงอ่ะล่ะเจ๊งมาบ่จั่วล่ะย่อเลยเอ็งจั่วล่ะไอ้กုံลงทะคินนี่ลุจุ้ยได้มวยได้ชอบท่าดิเด้ရှင်พญาทีนี้ว่าดีไอ้มาไอ้พ่อบ่พญาถ้าอย่างว่าตะเช่มาอ้ามนาบ่เนี่ยไข่ล่ะไข่มาลูดาวก็เปล่าบ่า
Kalau hod awe, elu shout awamali. Benar dia, nama, soalnya kalau itu ni, soalnya kalau lura biok, lebu, terkali, soalnya jubi bala, bala jubi, biok mah anasih ya. Tuah biok lagi dah, dia cuma, kuih mana u, nipi dah. Asal lura u, lebih bosan nipi dah. Si mera u bahama am nane lo, dia mah dia cuma lura u kai, tanya lo, lo dia cuma cuma sih, melukin, mikin sih, biar dah bah, udah lo dah bokol. But do you, Lura u lobi bu omli bu. Oh, lu adam yang shili mela sana mire kruna. Aya pa asala jiro, jina de mu di da. Neche. Piro, di man nabada gwere di. Chome, saka ben miya yem le bia. Anama time miro, nye liyara tama wasa. Saka ga biyo ma tama wasa pita maho no. Kudu lo deche ma biyo ben nida lebe. Tama wasa kita, tapi biar yang lain. Biar tu laut deh laut kan. Panjangnya ni do, biar panjangku. Zima dua hari cerdam bolo. Tama kamera dah kipar. Biar tu ye buang kan, cumbuan ni. Belum mah material laut biar panjangku. Shalom mian bu. Mian pi maya mah. Tama aziwa pilih dah. Kanji. Biar mah bahu sura nama. Ru na mudi dah. Luna sura kan, luna wo cini lah, pahamnya lulim le. Lu aja sih yang lu sura, tau ama anak le, ya. Asal anak zaman lu awam, lu ada wo cini lah, pahamnya lule, luna tampil, luna tampil, luna tampil. Cuma, tanya mu, Yesus siapa? Sungkan yang bono, tadi thaja lah. Kuda apa biasa zaman lu bane? Kuda lu dua bah. Kuda aku, pegang sah sebi ni dia bah. Uji umane cecui ni dia abe, lobi lebi ha, lo ada. Biar ma bawa siapa ye, aku jual ada uzi ngawa dia dah ma mau dah. Ada awak minta lelona, lo bane. Kudo lo deh cemaru kudo zilono mui bawa biha. Ada jauh, tebah jual abe, tebah orang nenek nenek si abe. Uzi lo bawa wara o, yurah biro, piaga nyuji dia bukum lo. Karena kembu tu eh di dana o lo dah. Chana ulu jenuh dana lo dah mau bu, tadi dana. Tanah luda luda alam di kemudian disawu pahu tu, pebo ramya debo. Media puria lujanu dia cium dia. Em media puria ye, aci gan cium dia pin dia. Tanah balmi go, orang jau tanah luda di kemudian pahu tu. Cini ba dua dau pi runa, sana ji muk di da sekarang ramya ne. Tama wasa, mau dalam lo ni, tama kemenda, biro, tama jiwa pilih si, tama pasiwa. Cepat ni alam biru ni. Jaga, negin siapa ni mampale, apa dega baby dek, negin tomba. Tapi dana lo kerega, apa dega baby dek. Lupa ni, napa ni? Kimi saya ni, pabi dek, kerun. Kerun apa dek doeh? Lurenga kugu nale de, sanare. Murida pada dua, kau sembili lili kugu kau lili be. Ada guru naga cuma lulu, murida naga kuma lulu, guru naga amulu, kuma acanya tak boleh. Balu jenle, meze amlu bener lobi melulu ibe. Ido murida sikit dua. Tahun ni am lupa ni, pilih dulu ni. Mudi dah apa ni? Kau yang tengah jenis ni mah outan sama bau, terdan sari. Kau sini pilih bulu jalan ni dah ni, tengah jenis balu jenis. Jo, bama amna ni? Kau ni dah amna video sudah subah tu. Tengah jenis ni ada cuci pilih mana? Kita minggu ah, seingat lagi lah. Minggu ni ada tengah jenis ni kau kahli gua. Di sana mah beli apa ni? Ah, dah mula lah. Kau jalan lu mau bunuh, dah mah bayi. Tua, ada mah beli apa yang bimale?
ငယ်ချင်းငယ်ချင်းမနော်စီးပွားရေးစီးပွားမှာလားလိမ့်မယ်မတူဘူးမတူဘူးအဲ့ဒါအကုန်ပါမယ်ပညာပါတဲ့တွေဘဝတူသွားတယ်ဘဝတူတဲ့လူပြောတာနော်ဘဝကုန်တယ်ပြောတာမဟုတ်ဘူးဘဝတူတယ်အဲ့ဒါဘဝရှိတယ်ဘဝကြတော့ရှိအောက်မှာရှိတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကာဝယ်ပေးမယ်အပေါ်မှာရှိတဲ့ပုဂ္ဂိုလ်ကိုယ်ကိုကူညီပေးမယ်ကိုယ်အလဲမှာလောက်ကောင်းတယ်ပြီးတော့ကြည့်ကိုယ်လိမ
Pavilo and Nama and Nidina Lesora, Dilakan Yam Jobima. Obina, as in Songada, Nay Bango, Wapo, Lan Pogan, Dubian Yavia, and so much she did not know, Johnson of Lulome. To do bay, think on a do bay, see let to do bay. Pissy da quadra, a digam, quavo, a cua luria, pissy quan, diva quara. A diga she's in the air. Pinya, Pau Bam. Abemenya, Duebuzaga, Peru, Na, Murida, Pau Bam. Pira, though we redeem. Tama wasa, Tama kam manda, Pira, Tama a siwa. Tangara a baby. When we are gone out of it, I'm a bit on Bibuli. We did not have a baby. Abemian Nebaga, Wago, I can't do it. Chat any money. To don't know what you mean in the shoe. Ba, good luck. You go away, he's on, I'm all there on it. Luran, Luran, Shimbagula, repeat the novel. Joga gain out cannot tell it. Do you busy over Pizum, Aosia? Do Yana Pida or Da Pina build them lovely? And Pina Padom and Kunaga? Nabati, Dana Loda di, the Muria, Tessa, Pahoga, the Molova, Kimoga. Tanga Sari, Yaja. Obino, Pira Ebino, the damn Tavane, Swana Mandi, Sonny Condora, Hirikonoi, and they started Chello, Tio, Shubi. Let's take a busy go, Kata Kamalebe. A look and bogo, a lugo to Lucien, Namieva, Lalo, the Chelly, maybe, the Chevy. She may eat the chair, Yalu la, Pinabamla. Oh, dear daughter, Tendida. She's 11, Nachemo, the Cheddy. Treat the lady. Oh, Melazwa, Jesse Tabala, Jesse Tabala, and they saw who got out the Chevy. Then your Piaga little, your. Oh, I live one day. The Zorene. Oh, Piercy Tabala. Can I be ready? Show me doing a no. Quia Pinyaga, Kain Kan Lili, Nyanga, Duda Lili, Nyan Duda Lili, Grida, Babu, Grida, Gobu, Lulili, and a dinya, Kanakana don't be. That's not Migania. Hobby, Maluga, Dana Loda, the Chanda Bomb, Hoba, Dumyango, Chanda Zijinaba, who Chanda Jinam, Hoba. Babane, who will let a busy Yadabo, Chanda Mabo. No, any mother did have a grown up Murida Palma Pastiboa, go let a karma. Any busy to Tonji Matome, to Miao Bileme, Sanaba, Madama, Dugo Bidi, to let to Miao, Big Mabo, Gruna, Ma Bilu to Yadarano, Naji Nedalo, to Bilu Miai, Nalejina Mabo, Mudida. Editor. Design Matabu, design Matabu. No, this song got out of your book to go with Yusama. Shimbagula, do ye Gruna Bibo, Murida Bibo, are all they are. Duma, Jui, Midazo, we Midazo. William Midazo, Alebe, Lila, down you are. Jui, the Midazo, Lila, down you are. Jare Maga, Kidwara, Lila Jare. We are Midazu in my little nay be that chain. O Midazu Dora, Lila Jara, oh. Nala, two be door. Tweet a Midazu, a last sound it. I said, Codora, Nala Jare, Lajura, Nalazura, Jama, Lila. Chimbagula, Mienna, New Dama, this sweet. Mienna, New Widow, Duro Sigo, Melama, they talk David. And I don't lose the machine, Habamida. Sanara, Wandara. Tegelumia, Juida Midazuga, Tao Majikello, Wida Midazuzima, Shilala, Nileme Soye, Nadu, Wanea Lime, Amelie, Qualaita, Kojara no Mobu, Kudware, Hep Mabian de Bula, Mound on Melly, Mowing Ebala, Ema, Mabiobu, Biandoli, Ema Mionima Pop, Okidolara, Talanella.
မင်းငိုင်းမှာဘယ်တော့ကြာရမလဲတလားတလားလားဟဲ့တလားတလားတောင်းလားဟွန်းကံတွေကလေကိုလုံးမကိုရတာပါမြအောင်မင်းလည်းမသိဘလို့လူတွေမှမသိအတော်ခက်တဲ့ကိုဒါကြောင့်မို့ပြင်ပါပြင်ပါပြင်ပါကိုပြင်မှကိုရတာပါရှင်ပြားရင်နိဗ္ဗာန်ကိုမြင်မြင်ရောက်ချင်မှာမြင်မြန်းအောင်ရောက်လို့မရဘူးလေနိဗ္ဗာန်ကပစ္စကဆွဲနေတာမှမဟုတ်တာကိုရဲ့ပညာထက်သန်လေးလေနိဗ္ဗာန်ရဖို့လွယ်လေလေပဲเนาะဒါကတော့ဆုံးဥစဉ်တော့ကိုအိမ်ကိုဆုံးသာပေးနာနဲ့ပတ်သက်ပြောတာပေါ့เนาะအေးတတိထားဖို့เนาะအခုအကြောင်းကိုသွားပြီးဆုံးကတ်တယ်အကြောင်းကိုသွားပြီးဆုံးကတ်မယ်꽈ပြီး꽈ပြီးတတိထားပြီးတော့အဲ့ဒီအကြောင်းကလေဘုံခံကြည့်တဲ့အကြောင်းဖြစ်လေလေကိုစိတ်ကရန်လေလေပဲကရုဏာရှိမလားမုဒိတာရှိမလားမေးကြည့်ပေါ့ဟုတ်ပြီဆရာကြီးနာမည်ကြီးဆရာတော်မမှန်ဒီပေါ့ဟုတ်ပြီဆရာကြီးဒီဆရာကြီးတနေ့တုန်းကအကြောင်းကိုသွားရတော့ဆုံးကတ်မယ်ဆုံးဝိုင်းရကြီးပဲဆုံးလာပူကြမှာပဲတယောက်တည်းမဟုတ်ဘူးလေနှစ်ယောက်သုံးယောက်ရှိမှာပေါ့ဆိုပါစို့9ယောက်လောက်လာကတ်မယ်အဲ့ဒီမှာပေါ်လာလိမ့်မယ်ကရုဏာပါလာမုဒိတာပါလာကြည့်အောင်ကရုဏာမုဒိတာပြီးတော့ခုနသမ္မာဝါစာသမ္မာကမ္မန္တာအာဇီဝပါမပါကြည့်အောင်9ယောက်လာမယ်ဆိုရင်စကားအများမှာပဲခဏထားလိုက်အောင်လာပြီအရင်ရောက်တဲ့ပုဂ္ဂိုလ်ရှိမယ်နောက်ရောက်တဲ့ပုဂ္ဂိုလ်ရှိမယ်အရင်ရောက်တဲ့ပုဂ္ဂိုလ်လည်းဒီဆယ်တော်ကြီးကိုစားစီနေတာပဲလေနောက်ရောက်တဲ့ပုဂ္ဂိုလ်လည်းစားစီနေတာပဲအဲ့ဆိုရင်ဥပမာဆိုပါစို့ဆရာကြီးကနံပါတ်1ဒီထဲမှာထိုင်နေဆိုပါစို့အရင်ရောက်တဲ့ပုဂ္ဂိုလ်ကသူ့ရဲ့တိုက်ခွဲလေးကိုဒီတော့ထားတာအဲနီးဆုံးဆယ်တော်ကြီးမှထားမှလေစားစီနေတာကိုဟောဒါပရမဆိုရောက်တယ်ပြီးတော့ဆရာတော်နဲ့စကားပြောနေမယ်အထက်ရောက်လာမယ်တတိထားတော်ရတယ်လို့လုတ်တဲ့နေမှာထားပေါ့ချမ်းနေမှာထားလို့ရတာပဲမဟုတ်ဘူးသူများခွက်ကိုရွှေတာသူများခွက်ရွှေတော့သူခွက်ကိုဒီနေမှာစားထိုးတယ်အဲ့ဒါမှားနေတယ်နော်အဲ့ဒါမစ္စရီယကရုဏာမုဒိတာဘာကြောင့်ရှိရလဲပေါ့နော်ကရုဏာရှိတာကမစ္စရီယမရှိတော့မစ္စရိယရဲ့စัจจิမုဒိတာကအိတ်တာရဲ့စัจจิဒီနေရာမှာရှိတဲ့ခွဲသူများထားတာကိုလိုချင်ဘူးမစ္စရိယကိုကြီးမစားတာလေကိုကျွေးရင်လို့သူလည်းကျွေးချင်မှာပဲလို့မတွေးမိတာလေလိုချင်ဖို့ခဲ့တယ်ကြက်တော့ပဲဆယ်ရောကြီးကသူကြိုက်တဲ့ဟင်းပဲသူခက်စားမှာပေါ့ဘယ်တော့ပဲဝေးဒီနေရာမှာထားတယ်ပဲဦးစင်လေးအဲ့ဟင်းခွက်ဒီဘက်ပို့လိုက်ပေးလိုက်ပါတော့သူတောင်းမှာပေါ့တတ်တယ်မို့ခင်ခွဲကိုသွားမရွှေ့ပါနဲ့ပြီးတော့ရှိသေးတယ်တချို့ကဟာဒါတရားရှင်မြဖုံးပြပါဘုရားအဲ့ဒါတော့မကောင်းဘူးကောင်းတယ်တော်တော်ကတ်ပါလေခေါင်းကြီးဆိုတော့လေတော်တော်ကတ်တယ်တို့ကဆုံးတာကတ်ကြတာဟုတ်ဟာဘလောက်တိဘလို့သွားပြီးတော့ဘလို့ချက်ထားတာအကုန်လုံးပြောပြနေတာကျန်တဲ့လူကဘာပြောအောင်မှာကတ်ပြောသူပြောတယ်ပဲပြောတာလားကျန်တဲ့လူကဘလို့လို့မှာရှိတာ9ယောက်ဘာပြောအောင်မှာစားစီချင်တာကောင်းပါတယ်မစားတာအပြစ်မမြင်ပါနဲ့လှူတာကောင်းပါတယ်သူများလှူတာမဖဲပါနဲ့သူများလှူတာဖဲတာဒီ ministry ရသူများခွဲရှိတာကိုစိတ်ထဲမှာလက်မခံနိုင်တာဒီအဲ့ဒါအဲ့ဒါ ministry ဆိုတာကလူတယောက်ပေါ်မှာဖြစ်တာမဟုတ်ဘူးရှင်းခွဲပေါ်မှာလည်းဖြစ်တယ်ပြီးတော့ကိုလှူတဲ့ပစ္စည်းကိုသုံးမသုံးပေါ်မှာလည်းဖြစ်တယ်ငါလှူတာကြတော့မသုံးဘူးသူလှူတာကြတော့သုံးတယ်ဖုံးရမျက်နှာလိုက်တယ်ဖြစ်ပြန်ရောသူကြတာသူတော့မှာပေါ့အဲ့ကြောင့်ဒါနာလောက်တာတည်နံပါတ်1လောဘကင်းဖို့ပါနံပါတ်2မရှိရကင်းဖို့နံပါတ်3အိတ်တာကင်းဖို့အမေနဲ့နော်လူတွေကလေတွေးကုန်တွေးပါဘူးမလောက်ကြပါနဲ့ဘဝတစ်ခုရလာပြီးတော့ပင်မကံပြီးရှာလို့ရတဲ့ပစ္စည်းကိုလှူတဲ့အခါမှာပညာလည်းယူပါကုသိုလ်လည်းယူပါမတူဘူးကုသိုလ်ကကံပညာကညံညာနဲ့ယူရတယ်ကံနဲ့ယူရတယ်ကံကဘဝရှိရင်မခက်ခဲဘူးညာကဘဝကိုညံညံက
ကောင်းစေဖို့အတွက်လူတွေကကံကောင်းဖို့ပဲလုပ်တာအခုဒီလိုသာလောက်ကံကောင်းတယ်ဒါပေမဲ့ညံပါညံမှာပါပါတတိထဖို့ပါเนาะအဲ့တော့ကြောင့်ကိုလူတဲ့ဆုံးကိုပဲစားရမယ်ဆိုတဲ့အတ္တမဲ့ချက်မရှိပါနဲ့သူများလူတဲ့ဆုံးလည်းပဲကိုကျွေးခြင်းလူတွေကျွေးခြင်းမှာပေါ့စာနာပါကိုကျင်းစာပါဒီတိုင်းပဲခေါင်းကြီးကသူကြိုက်တာစားမှာပေါ့ ကိုကြီးစားပါစာနာပါကိုလည်းကိုကြိုက်တာကိုရွေးပြီးစားတယ်လို့သူလည်းသူကြိုက်တာရွေးပြီးစားမှာပေါ့ခေါင်းကြီးကငါတို့ပေးမယ့်ခံပြီးချက်တာကြတော့မစားဘူးသူများသူလာကြတော့စားတယ်ငါတို့သွားလို့လို့ပါထူးမှန်လေဒီလိုစိတ်နဲ့လေအကြောင်းကိုချက်တော့ရွေးအခုတော့မကင်းဘူးတကယ်ကကိုစင်းနေပဲဆိုင်တာတီရှိနေတဲ့အကြောင်းနဲ့မဆိုင်ဘူးအခုတော့ကင်းကြအခုတော့များခြင်းဟာကိုနေပဲဆိုင်တာလေဘယ်နဲ့ပြကိုတို့လိုပြီးအခုတော့ပြင
ဒါတားရှိမိတာဒီတတ်တာကိုခံဖို့အတွက်ပညာကပြန်ထောက်ခံပေးရတာမျိုးအဲ့ဒီပညာကြာကြာဒီဖို့အတွက်ဆိုရင်ကရုဏာမုဒိတာပါပေးရတယ်ဒီပညာကထင်ဖို့အတွက်ဆိုရင်ဝိရဒီရှောင်ပေးရတယ်ဒါရှောင်တာဒါဆောင်တာအဲ့ဒါဘွားရှင်လုံးဝပြည့်စုံတယ်ခန္ဓာရှင်အပယ်မကြဘူးခန္ဓာမှာဒုက္ခကြုံနိုင်ပညာနဲ့ထောက်ပေါက်တဲ့အတွက် နိဗ္ဗာန်နဲ့နီးတယ်เนาะကြည့်လို့ကြာကြည့်လို့ကြာเนาะသူတို့ဘုမနာညာမှာတတော်ကိုမဟုတ်ဘူးတတော်ကိုမဟုတ်ဘူးဒိဋ္ဌိစုကမ္မယောင်တခါထပ်ပြောပေးဦးမယ်ဒါဆိုရင်ရှင်းတော့ရှိတယ်အဲ့ဒီနေ့ဒါနာအပြပြောမယ်ပြောမယ်ပေါ့ဒါဆိုရင်ဥစဉ်တို့ဒါနာလောဘမိတဲ့ဒါနာလောဘရှင်အောင်လုပ်တယ်လူမွေးဆံမှာဆိုတော့ ညာမှာညာချေညာမှာမောဒါလေးတော့မမေ့နဲ့ဘုရားကိုယ်တော်လောက်တာဒီအခုဆိုပြချက်လုံးမဟုတ်ဘူးဒါကြောင့်မို့လူမွေးမဆန့်ပါနဲ့စီပွားရေးမဆန့်ပါနဲ့စီပွားရေးဆန္ဒကတစ်ထည်လာရင်မျက်နှာလိုက်တာ လူမွေးစံနာကိုချစ်တဲ့လူပဲယူဆိုင်တာဒါကြောင့်မို့ကုသိုလ်လုပ်တဲ့ကံမှာဒါနာများတော့ပြဒါနာလုပ်တာလူများတာဟုတ်ဒါနာလုပ်တဲ့ကံမှာပရမစုံနည်းတာနေခြင်းပါဒုတိယချစ်တာနေခြင်းပါလူများကိုမလို့ဘူးကုသိုလ်များကိုလို့တယ်အဲ့ဆိုစလို့ဖိတ်မှာပေါ့နော်ကိုမွေးနေပဲဗျဘုသူ့ဖိတ်မှာလည်းပြောရမ်းမဖိတ်နဲ့များတဲ့ထဲကိုထက်ဖို့ကနောက်မှာ နေတဲ့ထက်ကိုအရင်ပြောခဲ့တဲ့လေကိုချစ်တဲ့သူဘယ်သူလဲတချို့ကအမေကိုချစ်တာမှန်မယ်နောက်ထပ်အဒီအမေနဲ့မတွေ့ချင်ဘူးအဖေချစ်တာမှန်မယ်နောက်ထပ်အဒီအဖေနဲ့မတွေ့ချင်ဘူးမတွေ့ချင်ဘူးဆိုရင်အာရုံအဲ့လိုဒီဆိုင်စရာမလိုဘူးတွေ့ချင်တယ်ဆိုရင်အောင်ဆိုင်ရမယ်ဒါတဲ့ထက်မှာနေတဲ့ထက်မယ်ပြီးတော့ချစ်တဲ့ထက်ထက်မယ်တကယ်ချင်းလည်းဖြစ်ဖြစ်မယ်ကိုယ်အမေလည်းဖြစ်ဖ
Kau memang macam kau dulu lepas kau jauh jauh pinjam. Kau abi, kau pinjam tu account dek, kau dah lakukan ni. Tu orang sanjim ni, orang pada cakap ni. Pada mudah tu, ajun mudah tu. Tiada mudah tu, pada mudah. Tak kira mana mudah pun, no. Luar di negeri ni ajun mudah. Atau yang kau lama mudah. Jauh pun mabo. Ni yang mudah, bangun ada sih dah beli. Sih dah beli. Siang dia lah. Kau jadi yang tu tu juga. Tapi mengusir orang ni, kau tu lupa kah ma? Jauh bu, aku pun payah. Esok orang yang itu mah panadi pada junun lepo boleh balam, ada nana junun lepo boleh balam, kami tu misalnya junun lepo boleh balam, muda orang, oh, kengah apa dia? Deba deba bono, junun lepo boleh balam. Ini bogo dia, kau yang suami pilih macam tu, cuma tu bu. Tapi kau tu lupa dulu lupa dah. Oh, di mana suami pilih babi dia? Panari pada lupa bogo yoga ni ni ni, deh, dua bian yo, tu dia kau toga pilih dia. Ada nada nada lupa dia bogo, kena kena ni, jengkan ni, oh, ni tengok ni ambil dia, dua lupa ni ambil dia, bisi pilih ambil dia, milam nama ambil dia, oh, toga pilih ada. Kami tu mesti ada lupa dia bogo ni tu dulu, oh, miao di miao di muiya deh. Kau dia mana, kau kau mana tali dia usir deh. Eh, dah uli sisi fizik na, paman om deh, he he he, elu pilih bian yo, semili dia usir apa deh. Nampi sih mabau, cakap sih bau, oh sesiapa ni ada, tak kami tu macam mana? Di dalam muda awal, kalau pilu di dalam lengan ni lembut, jangan dah siapa melembut, eh negang ini melembut dah, tak ada tadi melembut dah. Di dalam aku belak beriman ni segan biar biar, aku jaga aku lembut ni, aku cuma mabau, aku selalu aku duit dah, di sana, lu dah pokok ber, aku syiaran. Oh, kasi ni dah bukan muiya aku. Dah macam payah dah macam tu lepas balas, ni. Kau tu lepas macam tu lepas balas, ni. Asal kau abe me tu ada, kau abe me tu ada. Asal dah kan, nampak tiga, pada jangan tu nyala dia. Dah nampak ni kalau, kau jadi yang makan dah ni tu dia tu. Tukar tim ni ada, ada tu dia bukan yoga ni ada. Oh, so ni dah. Aja lor, kau kan bejeng kanjeng ni, tu apa bejeng macam ni. Tunggu ho. กูชิดเดียวตัวเสียงดังพี่นี่ละอับลุลมาตัวมึงเป็นยังไงมึงเลยตัวมัวนี่ร้านนี่มีบาดมองมาดูน้องส่งดอกดับเบี้ยอะไรไปแล้วเป็นยังดูเขาดูเขาดูเลยดูเขาดูเรื่องนี้ยังมาคุณรู้ว่าล็อกกี้ล็อกก็ล็อกกี้มาเลยเป็นแค่ยังเจ้าเจ้าแค่ยังจูจ้าในเดือนสุดที่ทำบุญด้วยบาดเลยแล้วก็ดราม่าส่วนนั้นล็อบบาดด้วยมัวส่วนกรีดด้วยตั้งแต่เราชี้สิทธิ์ได้ส่วนที่ทำบุญด้วยเด็ก แล้วส่วนนี้ยังว่าตัวมายามาเลยมาดูเรื่องที่พี่ยามาดูเรื่องแบบเจ้าหน้าที่เลยไม่มาเหตุใดมันยินเนี่ยเจ้าจ่ายเหตุใดมั้งไม่มาก็คุยตัวเราไม่เจ้าจ่ายไม่รู้เปล่าแล้วก็แค่เลยเหตุใดตัวยินเนี่ยจะชาติเงี้ยจริงหรือได้ยาละอะไรแต่ชาติเงี้ยจริงเลยก็พอได้ติ๊กเส้นไว้ซะเลยคุยตัวเต็มเลยเจ้าจ่ายเลยเหตุใดเฮียใหญ่ไม่รู้ว่าเบี้ยวเบี้ยวมียาวแล้วท่านนี้ ที่นี่มันมีอยู่เว้ยนี่แม่ที่น่ะมันมีอยู่ยังไม่รู้ว่าเบี้ยวอะไรคู่ตัวเราตรงกันปลาอะไรปกอะไรมาคู่เนี่ยพัฒน์ตัวที่เว้ยอาจารย์ยังไม่รู้เนี่ยแม่เชื่อไหมน้องมายาไปสิยาเนี่ยมองเนี่ยปกปานี่ไปสิที่พี่เนี่ยคุณรู้ว่าอยู่เชียร์เราอยู่คู่ตัวยังเราเราไม่รู้เนี่ยความมโหคู่ที่คู่ตัวเราบ่เนาะไม่มาอะไรปัญหาอีกเส้นหนึ่งจ้าเลย ยาวจ้างกูเลยที่จะจับกูขอร้องมาหนูไม่ใช่อะไรอะไรอยู่ด้วยผู้บ่ายอ่ะลูกพ่อกูด้วยกูด้วยเนี่ยแม่ไม่ดีกูทำไมชีสุดเดมาร์เลยไอ้ลูกพ่อกูไม่ดีเลยด้วยลูกไม่เปิดเลยอะไรก็แล้วก็ฉันก็จีบกูดูดามาดูดมลูกเช่นเดียวจับกูตัวใหญ่เลยรู้หรือไม่เอ๊ะดูรู้ป่ะงาจ้าเราไปพิลูกได้กูอะไรเลย มาลูกเขาลงมาดูดาบ้ามาลูกมาดูดาบ้าแต่ว่าตาตาสากาปีนี้เฉลี่ยจะจู่ยังตั้งแต่สองเดือนที่ว่าลูกยาวเลยแต่เราไม่ได้ฟังมันเป็นความมีดอกนะที่นี่เราไม่มีดอกคนนั้นเนี่ยแสดงว่าชินดีมีเมื่อเช่นนะตอนนั้นเด็กว่าตอนนั้นพ่อผมเล่าบ้านเนี่ยไปรักคนเลยเพียงแค่พิสูจน์ไปได้ไม่เป็นไหมเอซาด้าคนเลยด้วยมาชินดีอ่ะที่มาบ้านเนี่ยอันนี้เอียร์ก็แต่ผมเต็มชีวิตเนาะ อาจจะอธิบายเราบ้างอธิบายเราบ้างประมาณนี้ยังมาชี้ได้รู้ที่ที่ลูด้านยาเสพติดเนี่ยลูด้านเราไม่ใช่จ้าวว่าเนี่ยลูเลี้ยงมาไม่ชอบบุ
ကိုလိုမျိုးတော့ကမြန်နေတဲ့ကာလာကြီးမှာဆိုရင်ကိုမဲ့လူပုံနေမှာပမာအချင်းချင်းကိုလို့ပမာတွေကအဆင်ပြေနေတဲ့အချိန်တွေရှိပါတယ်ဒါပေမဲ့လူမဲ့နေရာရွှေနေတာလေကိုရိုနာတွေတော့ပြောတော့ပါပြောရင်ရှိတာအဲ့ဒါမျိုးနောက်နောက်ပေါ့နော်ဒီလိုမျိုးပုံပုံနေလဲမတွေ့ရအောင်ဒီတဲ့ပုံကိုတွေနဲ့တွေ့ရအောင်ကိုပြင်သွားတယ်တချို့ပြောတာမလား သူတို့ကောင်းနဲ့သာတွေ့ရပါလို့ဤကိုယ့်သူတို့ကောင်းမဟုတ်ရင်သူတို့ကောင်းနဲ့ကုသိုလ်တူတူမလုပ်ရင်လူတို့မှလည်းမတွေ့မှာပေါ့အဲကြောင့်ကိုယ်လည်းကောင်းရတယ်ပြီးတော့ကောင်းတဲ့ပုဂ္ဂိုလ်လည်းရွေးရတယ်အဲ့တော့မတတ်နိုင်တော့မနဲ့ဖာမှပြောမှာနော်ပြင်မှာအမှန်လက်မရှိသေးဘူးအခုဒီလောက်ထိကြုံနေတဲ့ဒုက္ခကိုဘာမှထင်နေလည်းမသိဘူး ကိုရောက်ကြလဲကောင်းတာမဟုတ်ကိုမဲမှာလဲကောင်းတာမဟုတ်ကိုသားသမီးလဲကောင်းတာမဟုတ်ကျုံမှုနေနေတာပဲလေမမှန်သေးဘူးလားပြောရင်တော့မကောင်းဘူးဦးဇင်းတို့အားပါပြောတယ်ဦးဇင်းတို့မှလည်းဒီနိုင်ပဲကံကောင်းကောင်းလို့ဘောဖြတ်တဲ့ခါမှလဲကံကောင်းကောင်းနဲ့ဖြတ်တဲ့လာတာမဟုတ်ဘူးတော်တော်ခက်ခက်ခက်ဖြတ်တဲ့နေရတာကြောက်တာပါပြီဗျာသူများတော့မသိဘူးဦးဇင်းတို့ကြောက်ပြီဟာတားကြောက်စေကောင်းနေဦးဇင်းတို့